ဟုတ်ကျမနာမည်ကတော့မဇင်ပေါ့နော်ဇင်ထွေးမှုပါမဇင်ပါပေါ့ကျမကတော့ David ထွေး primary 2မှာတက်နေတဲ့ David ထွေးရဲ့အမေပါပေါ့နော်ကျမက IH ကိုဟိုးအရင်ကတည်းကတီးခဲ့တာပေါ့နော်ဟို The Space ဆိုတဲ့ကတည်းကကျမတီးခဲ့တာမမရဆိုရင်2019 2020လောက်ပေါ့နော်တတမွေးကလေး2019ကလေးကျမက page တွေတော်တော်များများ English ဒီတင်တဲ့ language center တွေတော်များ follow လုပ်ထားတယ်အဲ့ကလေးကကျမကကျောင်းကလေးတွေကျောင်းမအပ်ခင်ကလေးကွာတောက်လျှောက်လေ့လာတယ်ပေါ့နော်ဒီ follow လုပ်ထားတယ်ပြီးတော့သူ9နှစ်6နှစ်ပြည့်တဲ့အချိန်မှာတခါတည်းအပ်လို့ရအောင်သူတို့ရဲ့ကျောင်းတွေကိုလိုက်ကြည့်ထားတယ်ပေါ့နော်အဲ့တော့ IH ကိုကျမအဲ့ဒီမှာ space ကနေ IH ကိုပြောင်းသွားတယ်ပေါ့နော်အဲကြောင့်မလို့အဲ့ grade စသိခဲ့ပါတယ်ပေါ့အရင်ကတော့တသားကိုမအပ်ခင်မှာကျမစိတ်ပူတာလေကလေးတွေအဲ့လို9နှစ်6နှစ်သူ့အရွယ်နဲ့တူပေါ့နော် vocabulary လေးတွေမရမှာကျမစိတ်ပူတယ်ပြီးဝေါ်ဟာရမကြွယ်လို့ရှိရင်စကားပြောတဲ့အချိန်မှာတယောက်နဲ့တယောက် communicate လုပ်တဲ့အချိန်မှာအဆင်မပြေပါဘူးကျမစိတ်ပူတယ်ပေါ့နော်အဲ့တော့သူ့ကိုကျမဒီခုန IH ကိုတောက်လျှောက် follow လုပ်ထားတော့ကျမကတတိထားမိပြီးတော့သူတို့ရဲ့တင်တဲ့ technique လေးတွေပြီးရှင်သူတို့က fan လေးဖြစ်တာတွေတွေ့တယ်ပေါ့နော် game လေးနဲ့တင်တာတွေ့တွေ့ကျမစိတ်ပူပြီးတော့ okay အဲ့ဆိုလို့ရှိရင်ဒီကလေးက IH နဲ့တင့်တော်တော့အရွယ်ရောက်ပြီဆိုကျမသူ့စထားတယ်ပေါ့နော်အဲ့တော့စိတ်ပူတာ vocabulary မရမှာစိတ်ပူခဲ့တယ်ပြီးလို့ရှိရင်သူ့အရွယ်နဲ့သူစမဖတ်နိုင်ပါဘူးကျမစိတ်ပူတယ်ဥပမာဖြစ်ဆိုပါစို့9နှစ်ဆိုရင်လေ9နှစ်ကလေးတယောက်ရဲ့ဒီဝါဟာရလေးတွေ sentence အတူလေးတွေပေါ့နော်ပြီး6နှစ်ဆိုလဲ6နှစ်အရွယ်လေးရဲ့ sentence လေးတွေမဖတ်တတ်ပါဘူးကျမစိတ်ပူခဲ့တယ်ဒါပေမဲ့ IH ကိုကျမထားလိုက်တာတစ်နှစ်လောက်ဒီ academy တစ်နှစ်မှာပေါ့နော်စနေတင်းလေးမှာသူတက်ပြင်းနောက်မှာကျမသတိထားမိတာvocabulary တော်တော်လေးကိုကျွယ်ဝလာတယ်အရင်ကဆိုလို့ရှိရင်သူစကားတွေပြောလို့ရှိရင်မြန်မာစကားလုံးတွေဂျာညက်ပြီးတော့သူပြောတယ်ဟိုနည်းနည်းလေးသူအင်္ဂလိပ်စာစကားကိုစပြောကြည့်ချင်တဲ့အချိန်မှာဆိုသူကမြန်မာစကားလုံးတွေဂျာညက်ပြီးတော့အရန်ပြောတယ်အခုဆိုလို့ရှိရင်သူက vocabulary လေးတွေကျွယ်လာတဲ့အချိန်မှာသူကအဲ့ဒါလေးတွေကိုတုံးပြီးတော့အစားထိုးပြောလာတာတွေ့ရတယ်ပြီးလို့ရှိရင် sentence အတူလေးတွေကိုသူတော်တော်လေးဖတ်နိုင်လာတာတွေ့တယ်ဆိုတော့ကျမကသူ့ကို level 1သူအဲ့လိုမျိုးတွေရဲ့စာအုပ်တွေကိုစမ်းပြီးတော့ library တွေမှာရှာပြီးတော့သူပေးကြည့်တဲ့အချိန်မှာသူဖတ်လာနိုင်တော့တွေ့တယ်ပေါ့နော်အဲ့ဒါကျတော့ကျမသူ့ရဲ့ကားကိုပြောမယ်သူ့ရဲ့တိုးတက်ပြောင်းလဲမှုတစ်ခုလို့တော့ကျမမြင်မိတယ်ပေါ့နော်ကျမအနေနဲ့ကလေဒီကလေးမိဘတွေကိုပေါ့နော်ကိုကလေးကဒီ English language ကတကယ်ကိုအရေးကြီးတဲ့ဘာသာရပ်တစ်ခုဖြစ်နေတယ်သူက globally ကလည်းသူတို့ communicate လုပ်ရတဲ့ language တစ်ခုဖြစ်တယ်ဆိုတော့ပေါ့နော်တခြားမိဘတွေကိုလည်းကျမအနေနဲ့ကတော့ကိုယ့်ရဲ့ကလေးကိုအခြေခံကြကြလေးနဲ့ပြီးလို့ရှိရင်ငယ်ကလေးက pronunciation ကောင်းအောင်ဟိုပြီးလို့ရှိရင်လည်းတေချာလေး sentence လေးတွေတိဆောက်ပုံလေးကစပေါ့နော်အဲ့လိုတွေပြောနိုင်အောင်ဆိုလို့ရှိရင်တော့ကျမကတော့ကလေးမိဘတွေကိုယုံကြည်ကြည်လေးနဲ့ဒီ IH ကိုပေါ့နော်ဟို join လို့တင်နေဆိုပြီးတော့ recommend လေးပေးချင်တယ်အားလေးပေးချင်တယ်ပေါ့နော် The best English learning experience IH Yangon Mandalay